နေပြည်တော်ပြည်သူတရားလွတ်တော်ချုပ်ရုံကိုအမှုပြင်ဆင်ချက်တွေအယူခံတွေရှောက်ဖို့ရောက်လာမဲ့တိုင်းနဲ့ပြည်နယ်အသီးသီးကရှင့်နေတွေအတွက်အခက်အခဲရှိနေပါဗျ။ပြည်မြို့ကနေလာတဲ့တရားလွတ်တော်ရှင့်နေဒေါက်အေမွန်တန့်ဟာနေပြည်တော်အဝင်တောင်ညိုဂိတ်မှာတာဝန်ရှိသူတွေကပိတ်မှဝင်တဲ့အတွက်မနေ့ကလှည့်ပြန်ခဲ့ရပါဗျ။ဒါကြီးရနေပဲဟိုကိုလဲမပြစ်ပါဘူးကွာဟာတကယ်တော့ဟိုအခုက business ဆိုရင်ဒီမှာဂိမ်းပဲဖိရှ်ရကျော်ကြီးလေ၊ဂျမလည်းပဲရှင့်နေကားရယူတာပဲရှိရဲ။နောက်ပြီးတော့ဒီအမှုကဂျမကဟိုသာဂျမတာဝန်ယူပြီးတော့ အွားအမိတ်အမိတ်နေအဆင်စင်နေကုပြီးတော့มาဒါတင်းကိုတင်ရအောင်အဖြစ်နေကြီးมาဆိုတော့ဒါ جماعه ကဟိုအသက်လဲအသက်ပဲဥပရေရလဲဥပရေပဲအဲ့လိုဖြစ်နေတဲ့ခါဒါ جماعه လဲအဲ့နှစ်ခုကိုဟိုဟိုဟာအပြိုင်ပြီးတော့ جماعه လာရအချားဒေသတခုခုကနေပြည်တော်ကိုဝင်ရောက်လာသူတွေဟာလူအဲ့ရ27ရက်ကြာကွာရန်တင်းဝင်ရမယ်လို့နေပြည်တော်ကောင်စီကကြေညာချက်ထုတ်ထားတာပါ ဒါပေမဲ့ဘလို့လူတွေကကွာရန်တင်းဝင်ရမယ်ဆိုတော့ထုတ်ပြန်ချက်ထက်မှတိတိကျကျမပါဝင်ပါဘူး။နောက်ဆုံးမှတော့နေပြည်တော်အခြေတိုင်း၈နေ့တူကဒေါ်အေးမွန်တန်းရဲ့တရားမပြင်ဆင်မှုနှစ်ခုကိုပြောင်းသူတရားလွတ်တော်ချုပ်ယုံမှကိုစားတင်ပေးခဲ့ရပါတယ်။အခုတော့နေပြည်တော်ဝင်ခွင့်မရတဲ့ဒေါ်အေးမွန်တန်းလို၈နေ့တွေကိုနေပြည်တော်အခြေတိုင်း၈နေ့ကအကူအညီပေးဖို့စီစဉ်ထားတယ်လို့သိရပါတယ်။အခုကျွန်တော်တို့လွတ်ပါဘူး။လူကကတော့ပြောသလိုပါပဲ။တရားလွတ်တော်၈နေ့အင်အားရှိပါတယ်ကျွန်တော်တို့။နော်။တွားပြီးတော့လို့ကျွန်တော်တို့မှ โอ้บ่ยิบาเนี่ยပြောကြําရှိ हूं ຫມູ່ວ່າສວາတောင်ຍോກേດດີຫັ້ນເດຕົວໄລ່ມາບະຕນາຍີບື້ເຈັນລູຍောက်ເດຢູ່ແມ່ບະປ ્યો ແມ່ບະເນາະປ ્યો ປີລະຕົວແຕມເນາະໂຕລູຫວນກွ້ຍຢາກຫຍັງແລກົ້ານາບໍເນາະຫວນກွ້ຍບໍ່ຢາກຮູ້ສોຍແດ່ເຈັນລູກະແລປ ્યો ຈະປ ્યો ລະບໍ່ຢາກບໍເນາະແລອະຫວນກွ້ຍບໍ່ຢາກຮູ້ສોຍເຈັນລູກະອັນຕິມໄປເໝ່ອັນນີ້ນີ້ອະດວມມາປີຫောက်ເຈັນລູລຶບໄປດາມີບໍ່ລະເນາ ရှိရှိမှာတော့အဥွှချုပ်ရည်နဲ့တရားစီရင်ရေးတောင်းရင်ရှိသူတွေညိနိုင်ပြီးအစဉ်ပြေမဲ့နီလန်တို့ခုစီဇန်ပေးတဲ့နယ်လို့ဥက္ခင်မောင်စော်ကတိုက်တော်ပါတယ်။တိုင်းနယ်ပြင်းတွေကတရားလွတ်တော်ရရဲ့ဆုံးဖြတ်ချက်ကိုမကြေနိုင်ရင်တရားစီရင်ရေးမှာအငြင်းဆုံးဖြစ်တဲ့နေပြတော်ကပြောင်းသူတရားလွတ်တော်ချုပ်ကိုအယူခံနဲ့ပြင်ဆင်လျှောက်လဲချက်တွေစာချုပ်တော်ရလာတင်ကြရတာပါ။ပြင်ဆင်မှုဆိုရင်ရပ်ပေါင်း60အတွင်အယူခံမှုဆိုရပ်ပေါင်း90အတွင်လျှော့ကြရတာဖြစ်ပြီးဒေလန်ချမ်းမှတ်ထားတဲ့အမှုဆိုရင်တော့90အတွင်အယူခံလျှောက်ထားဖို့ကာလစီကံသတ်မှတ်ထားပါ거든요။